ကျောင်းမင်္ဂလာပါကျွန်တော်ကိုဟားပါဗျာဒီနေ့ကျွန်တော်တချို့တော့တငယ်ချင်းတွေအားနေချက်ကြောင့်ပြောချင်လို့ပါဗျာကျွန်တော်တတိထားမိတယ်ဗျာတငယ်ချင်းတို့အားလုံးလို့မဆိုလို့ပဲမဲ့တချို့တော့တငယ်ချင်းတွေอ่ะဗောနော်မေးခွန်းကိုတေချာဖတ်တတ်တဲ့အချင်းမရှိဘူးမေးချင်တာကိုဖြေပေးတဲ့အချင်းမရှိဘူးဗျာပြီးလို့ရှိရင်ဖြေထားတဲ့ဖြေရနည်းနည်းလွဲနေတတ်တယ်အဲ့လိုမေးခွန်းကိုတေချာမဖတ်တတ်တဲ့အချင်းကဒုက္ခပေးနိုင်လားပြဿနာကြီးတယ်တော့မရှိဘူးဗျာအခုပြောမဲ့ဟာလေးတော့ဖြစ်နိုင်တယ် International ဆောင်ပွဲတွေကိုဖြေမဲ့ကြောင်းသားတွေဆိုလို့ရှိရင်အမေခွန်းစာလွှာထဲမှာရှိတဲ့သူမေးချင်တဲ့အချက်လက်တွေကိုတေချာချာတခုချင်းစီလိုက်မဖြေပေးဘူးဆိုလို့ရှိရင်အမကောင်းကောင်းမရနိုင်ဘူးကြားရင်တော့ကြားဝနိုင်တယ်တကယ်လို့တကယ်ချင်းကအလုပ်သမားလုပ်သားဆိုလို့ရှိရင်ကိုယ့်ရဲ့တထေကိုယ့်ရဲ့မန်နေဂျာပေးတဲ့ assignment project တွေကိုဒီအချက်ဒီအချက်ဒီအချက်ကိုတေချာလုပ်ပေးဒါပေမဲ့တကယ်ချင်းကအဲ့ဒီသူတို့လုပ်ဆေးချင်တဲ့အချက်လက်တွေကိုတတိမထားမိဘူးတစ်ချက်တစ်ချက်တော့ပဲ queue ဆိုင်မိပြီးတော့ကျန်တဲ့ချက်တွေကို queue ဆိုင်မဆိုင်မိဘူးအဲ့လိုဆိုလို့ရှိရင်တက်တာတိတ်မကြီးကြပါဘူးအစဲခံရမယ်လာဟာတို့ပါသူများလာဟာတို့တိုးတဲ့အချိန်ကြလို့ရှင်ကိုမတိုးဘူးသူများရာထူးတတ်တဲ့အချိန်ကြလို့ရှင်ကိုမတက်ဘူးဒါလောက်ပါပဲစက်တာတိတ်မရှိဘူးအဲ့ဒါကိုဘယ်လိုပြက်လဲလို့ပြောလို့ရှင်ဗျာတချို့တော့ဆရာဆရာမတွေရဲ့အပြစ်လို့ပြောရအောင်ဗျာဘယ်လိုမျိုးလဲဆိုတော့ဒီမွေးခွန်းတွေ့လို့ရှင်ဒီမွေးခွန်းတွေ့လို့ရှင်ဒီအဖြေကိုဖြေဆိုပြီးတော့စာမျက်နှာတမျက်နှာညမျက်နှာစာရှိတဲ့အဖြေတစ်ခုရှင်းရထားတယ်ကျောင်းသားတွေအတိတ်ချက်ကြတယ်နောက်မွေးခွန်းတစ်ခုတွေ့လို့ရှင်လည်းနောက်မွေးခွန်းအတွက်အဖြေတက်တက်တစ်ခုပေးထားတယ်အတိတ်ချက်ရတာပေါ့နော်ဘာကြောင့်အဲ့လိုမျိုးချက်ကြတာလဲဆိုတော့စာထဲမှာဘာတွေရေးထားလဲဆိုတော့ပြန်လည်းမမေ့နဲ့စဉ်းလဲစဉ်းစားကြမလို့ကျောင်းသားတွေရဲ့ကောင်းကျိုးအတွက်အချိန်ကုန်တက်တာကိုစီဖို့အတွက်ဆရာဆရာမတွေကအရင်ဆုံးနှုတ်ဖြေပေးထားတယ်ဗျာနှုတ်တစ်ခုဖြေပေးထားတယ်မဆုတစ်ခုဖြေပေးထားတာပေါ့နော်ဆိုတော့ဗျာပြောရလို့ရှင်တော့အတင်စားခောက်ဆွဲထုတ်တွေကိုပြောဟိုစားမမားခောက်ဆွဲထုတ်တွေလို့မာမီခောက်ဆွဲထုတ်တွေလို့မျိုးတော့ရှင်လဲပြုတ်ပြီးတော့ခောက်ဆွဲထုတ်တယ်ပြောရှင်ရတာမဟုတ်တယ်ပြောရှင်ဖြောလိုက်စားလို့ရတယ်အဲ့လိုပုံစံမျိုးကိုဟာအဲ့လိုပြောရတယ်ဆိုတော့လည်းကိုဟာအဲ့လိုဆရာဆရာမမျိုးနဲ့ကြုံခဲ့ဘူးလို့ကိုဟာစတိတ်ကြောင့်တက်ခဲ့တဲ့ကလာတလျှောက်လုံးပေါ့နော်အဲ့လိုဆရာဆရာမမျိုးဒင်းငါးယောက်လောက်အနေဆုံးတွေ့ဘူးလေအဲ့ဒီဆရာမရဲ့အချိန်ကြလို့ရှင်အဲ့ဒီဆရာမကသူကအထက်နဲ့ဝင်လာမတင်ဘူးအပြင်မှာတခြားဆရာမတွေနဲ့စကားပြောနေတယ်အလာပါတလာပါလုပ်နေတယ်ပြီးလို့ရှင်ကျောင်းသားတယောက်ကိုအတန်းထဲမှာမော်နီတာကိုဖြစ်စေတာမှမဟုတ်လို့ရှင်လေစာတော်ဆုံးကောင်လေးတယောက်ကိုဖြစ်စေပေါ့နော်ခုတ်ထုတ်ဝါပြီးတော့စာအနှုတ်စာကိုပေးလိုက်တယ်ပြီးလို့ရှင်အဲ့ဒီမော်နီတာကဖြစ်စေဒါမှမဟုတ်လို့ရှင်လေအဲ့ဒီဆရာအဲ့ဒီစာတော်ဆုံးကောင်လေးရဖြစ်စေစာကိုအော်ပေးတယ်ကျန်တဲ့လူတွေကလိုက်မှန်လိုက်ရေးပြလို့ရှင်အဲ့ဒါကိုချက်ပြလို့ရှင်အဲ့ဒီမေးခွန်းတွေးလို့ရှင်ဆောင်ပွဲဘက်မှာဆောင်ပွဲဘက်ရောက်လို့ရှင်အဲ့ဒီမေးခွန်းကိုတွေးလို့ရှင်အဲ့ဒီဖြေဖို့ဖြေလို့ရှင်အောင်ပြီဆိုတော့ဗျာကျွန်တော်တို့ဒီလိုအခြေအနေမျိုးမှာကြီးလာတာဆိုတော့တီထွင်ညံနေဘလို့တီထွင်ပြီးဖြေပေးရမယ်ဆိုတော့တီထွင်ညံနေစဉ်းစားတွေးခေါ်မှုအပိုင်းနေဘလို့ဘာလို့ဒီလိုမေးတာလဲဘာလို့ဒီတင်ချဒီညမှာဒီလိုတွက်ပေးရတာလဲဆိုတော့စဉ်းစားတွေးခေါ်မှုအပိုင်းနေအရင်အားနဲ့တယ်ဗျာတခြားနိုင်ငံအကြောင်းသားတွေနဲ့ရှင်းလို့ရှင်ဆိုတော့ကိုဟာပြောချင်တာကဗျာအဲ့ဒီဆရာဆရာမတွေကိုအရင်ပြစ်တယ်ဗျာနောက်ပြီးကိုယ့်စီမှာတာသမီးရှိတယ်ဆိုလို့ရှင်လေအဲ့လိုဆရာဆရာမမျိုးလက်ထဲကိုမထည့်ပါနဲ့ကျွန်တော်ဆိုလိုချင်တာချူရှင်ကိုဆိုလိုချင်တာပါအပြစ်တင်ပြီးလို့ရှင်တင်ပြီးလို့ရှင်ဒီမှာပဲထားခဲ့လိုက်တော့စာမျက်နှာအတက်လန်ပြီးတော့ကိုယ့်ရဲ့တင်မှုပုံစံပညာရေးကိုစုပ်ယူမှုပုံစံအဲ့ဒီ knowledge ဗဟုသုတတွေကိုစုပ်ယူမှုပုံစံကိုပြောင်းပြီးသွားတော့ဆိုကိုဟာဖြစ်စေချင်တာမေခွန်းကိုတစ်ခေါက်ထဲနဲ့မဖတ်ပါနဲ့ဗျာနှစ်ခေါက်သုံးခေါက်လောက်အနည်းဆုံးဖတ်ပါမေခွန်းထဲမှာဗာမေးချင်တာလဲဘယ်ချက်တွေကိုမေးချင်တာလဲဆိုတော့အရင်သိအောင်လုပ်ပါဟိုကိုယ့်ရဲ့မေးခွန်းစာရွက်ထဲမှာရေးတင်ရေးလိုက်ပါပြီးတော့မှသူတို့မေးကအဲ့ဒီမေးခွန်းစာရွက်ထဲမှာရှိတဲ့သူမေးထားတဲ့အချက်1 2 3ဆိုတာပြီးပြည့်စုံအောင်ဖြေပြီးတော့မှအဲ့ဒီ1 2 3နဲ့တက်ဆိုင်နဲ့အချက်လက်တွေကိုကိုယ့်အမိဖြေပြီးပါဗျာပို့ပြီးလပအောင်ပို့ပြီးပြည့်စုံအောင်ပို့ပြီးနားထောင်လို့ကောင်းအောင်ပို့ဖြေပြီးပါဒါပေမဲ့တခုတော့ရှိတယ်1 2 3လို့ဆိုပြီးသူတို့ကလိုချင်တဲ့အချက်က3ချက်ရှိတယ်ဒါပေမဲ့ခင်ဗျားဖြေပြလိုက်တာ1 2 3ဖြေပြီးတော့1ကိုမေးကြံနေတယ်အဲ့ဆိုရင်တော့ခင်ဗျာပြဿနာတက်ဖို့တာစဉ်းစားတာတော့ငါတစ်နှစ်လုံးတလောက်စူးစမ်းထားတာအလုပ်လုပ်တဲ့ချိန်မှာငါတလောက်စူးစမ်းကြီးဟိုရှိတဲ့မြတ်အားရင်နေအချိန်မျိုးထည့်ပြီးတော့လုပ်ပေးရတာဘလို့ဖြစ်လို့ငါရဲ့တထေးရငါရဲ့မန်နေဂျာငါ့ကိုအပေါ်မတင်တာလဲခင်ဗျာယာတူးမတိုးရချင်းအကြောင်းရင်ခင်ဗျာရဲ့ဟိုစာမပွဲမအောင်ရချင်းအကြောင်းရင်ဒါမှမဟုတ်လို့ရှင်လေစာမပွဲမှာအမတ်မများရချင်းအကြောင်းရင်းထဲမှာဒီအချက်ကတစ်ချက်ပါဝင်ဗျာတခြားအချက်လက်တွေရှိသေးတယ်ဆိုရင်ဒီအချက်ကတစ်ချက်ပါဝင်ဗျာဆိုတော့ကိုဟာပြောချင်တာဗျာစာမပွဲဖြေရဲ့အလုပ်လုပ်တယ်ဆိုတာကိုဖြေချင်တာဖြေတာမဟုတ်ဘူးကိုလုပ်ချင်တာလုပ်တာမဟုတ်ဘူးစာမွေးမှာစာမေးတဲ့လူရဲ့လိုအပ်ချက်ကိုကိုကလိုက်ဖြေပေးရတာအလုပ်ထဲမှာကိုရဲ့မန်နေဂျာကိုရဲ့ supervisor သူရဲ့ GM ကိုရဲ့တထေးသူတို့လိုချင်တဲ့ဥစ္စာကိုတို့ကလိုက်လုပ်ပေးရတာကိုဖြေချင်တာဖြေရတာမဟုတ်ကိုလုပ်ချင်တာလုပ်ပေးရတာမဟုတ်ဘူးဒါမှမဟုတ်တခုတော့ရှိတာပါနော်ကိုဟာတချို့တော့တကယ်ချင်းနေတဲ့ကန့်ကောင်းတာကိုဟာရဲ့ဆရာမတယောက်ကိုပြောအောင်ဗျာဆရာတန်းလုံးကဆရာမတယောက်အဲ့ဒီဆရာမကြောင့်လည်းကိုဟာဒီနေ့ဒီချိန်ကြီးဖြစ်လာတာပေါ့နော်ဥစားတီထွင်ညာနေနေသူများလည်းစားလို့ရှိရင်နည်းနည်းပို့ကွမျိုးလားဟာပြီးစဉ်းစားတာဆိုလို့ရှိရင်သူများလည်းနည်းနည်းပို့စဉ်းစားတတ်တာအဲ့လိုဒီနေ့ဒီချိန်ကြီးဖြစ်လာတာပေါ့နော်ကိုတန်းဆရာတန်းလုံးကဆရာမပါကိုတန်းနဲ့ဆရာတန်းသူနဲ့ပဲတက်ခဲ့တာကိုဟာရဲ့တီထွင်ညာကိုကိုဟာတယောက်တည်းမဟုတ်ပါဘူးအဲ့ဒီဆရာမလက်ထဲကထွက်လာတဲ့လူတော်တော်များများတော့ဥစားပါလေ
အမတ်တော်တော်မြင့်ကြတယ်။နောက်အချိန်ရလို့ရှိရင်အဲ့ဒီဆီယမားရဲ့အကြောင်းကိုကိုဟာပြောပြအောင်မယ်။ဟိုတာမန်ဆီယမားတွေလည်းမတူဘူး။အဲ့ဒီဆီယမားအကြောင်းကိုကိုဟာပြောပြအောင်မယ်။ဒီနေ့ပြောတာနည်းနည်းများသွားရည်ရ။ဒီမှာခဏရက်လိုက်ရအောင်။နောက်နေ့မှတွေ့ပါလိမ့်။ Bye bye.